ရှိသွားရင်းနဲ့ပဲနောက်တစ်ဂိမ်းတစ်ပွဲတော့ကျွန်တော်တို့ကြံတော့တယ်ဗျလုံးဝတစ်ပွဲနဲ့ကြံတော့ပါတယ်ဟုတ်ပါတယ်ကျွန်တော်တို့မျှော်လင့်နေတဲ့နောက်တစ်ပွဲနဲ့တစ်ပွဲပါပဲနောက်တစ်ပွဲကနိုင်ခဲ့မယ်ဆိုရင်တော့ကျွန်တော်ရဲ့ဘောမိုးနေနေတော့လုံးဝတကယ်ချင်းနေပေါက်ကိုဘောကတ်ချန်ပီယံဆိုတဲ့တိုက်တယ်ကြီးကိုပိုင်ဆိုင်သွားတော့မှာဖြစ်ပါတယ်အဲ့ဒီအိမ်မက်တွေပဲတကယ်ကြီးဖြစ်လာမှာလားကျုံးတဲ့အားပေးနေတဲ့ပြိသက်ပေါင်း7သိန်းကျော်တဲ့အတူပဲဂိမ်းနဲ့မမစစ်ကိုတော့တက်ပြီးတော့ပဲကြည့်ရတော့မှာပါအဲ့တော့မြန်မာပြည်သူတို့ရဲ့ကျွန်တော်တို့ခေါင်းချက်ကြီးကို brand ကတော့လုံးဝကိုရိုက်ချိုးပြလိုက်ကြတယ်။ဒါပေမဲ့တို့ DM2 World Cup Champion ရဲ့ဒီချိန်ဒီနေထားကိုရောက်ရှိလာတဲ့ Bounty ရဲ့အရေးချင်းကိုတော့တို့ပုံပြုပဲနေတော့ဒီနိုင်ပါဘူးခင်ဗျ။ Okay အဲ့တော့ဒီချိန်မှာတော့အားလုံးသိစိတ်သွားမယ်ဆိုတာလေကျွန်တော်တို့လည်းခံစားမိတယ်။ဒီချိန်မှာလည်းအားလုံးငြိမ်သက်နေမယ်ဆိုတာလည်းကျွန်တော်တို့